Mengala nenda nuthava amiyati teyaro. Kita ye teyaro ye amiga. Kita kalau biji bang barele. Hari teyaro gu yeninya jua yau lajare. Alang ta durozin barita abang durogang doa. Hobio piata denja bima cebare. Kajang teyaro gu mahojami. Yerana miyato maruwa sikujaya au. Lengalimya sobeere ka. To durozin miyaga tonggausi labiro sujaya au. Bauda gongi, serimadi, yonji mian, serimadi, yonji mianu, olasomo, sikobai paya. Dhamma gongyi seima di yongji miyano le sombo shikho va i paya. Kejaran nama Dhamma Guru Sikho Bi
อาลุงโตตตวะเมียนเลจำมาจะดีผู้ฉันนาจะดีผู้มิตรผู้ปีเลนาปุญญโตเยหอบโยปยัตตะตินจามุผู้สัตตินจะบะซุเฮียรอเยอมีกะเจตัยบะเรเลมงคลานิตาโนถะบะเตปโยจีบองบะเรเลมงคลานิตาโนถะเอริเตยกงสีเยอ้อมมาโจตุรเซนโนวา ဘယ်နှချက်လောက်ဟောပြောပြတာသင်ကြားပေးမလဲလို့ဆိုရင်စုပေါင်း၅ချက်သင်ပေးမယ်ဘယ်နှချက်အဲ့ဒါတွေကဘာလဲပြောရင်နံပါတ်၁မင်္ဂလာနှစ်နှုတ်ထသူတဲ့ပါတယ်လေမင်္ဂလာနှစ်နှုတ်ထသူပါနံနံပါတ်၂ကရေလူရတဲ့အကျိုး၁၀မျိုးတဲ့ပါ၁၀မျိုးရေလူရတဲ့အကျိုး၁၀မျိုးပါ နောက်နံပါတ်၃ကဖန်လူရတဲ့အကျိုး၅မျိုးတဲ့ပါ၅မျိုးဖန်လူရတဲ့အကျိုး၅မျိုးပါဗျာနောက်နံပါတ်၄ကတပြက်၄ရာကျိုး၅မျိုးတဲ့ပါ၅မျိုးတပြက်၄ရာကျိုး၅မျိုးပါဗျာနောက်နံပါတ်၅ကဆွမ်းလူရကျိုး၅မျိုးတဲ့ပါ၅မျိုးဖန်လူရကျိုး၅မျိုးပါဗျာအားလုံးပေါင်းလိုက်ရင်ဘယ်နှချက် အဲ့ဒီငါးချက်ကိုယနေ့ညွှားရောက်လာကြတဲ့အာလုံတော်သူတော်စင်ပရိသတ်အပေါင်းသူတော်ကောင်းတို့ဟာဟောပြောပြတ်တာသင်ကြားပေးမှဖြစ်ပါတယ်တို့သူတော်စင်များတရားတော်များကိုနားကြားခွင့်ရတဲ့အခိုက်တန်ကိုနားလိုက်တဲ့တရားကိုသိအောင်ကြက်အောင်နားလည်အောင်ကြိုးစားပြီးတော့နားရမယ်ဘလို့နားရမလဲ သိအောင်ကြက်အောင်နားလည်အောင်ကြိုးစားပြီးတော့နားရမယ်ဘာလို့လဲပြောရင်တို့သူတော်စင်များတရားတော်များသည်ပထမနာတော့ခိုက်တံမှာသိဖို့မလိုဘူးလားလိုတယ်အဲ့ဒီသိပြီးသွားရင်နောက်ကဘာလို့ရလက်တွေ့ကျင့်သုံးရမယ်ဘာလို့ရမလဲလက်တွေ့ကျင့်သုံးရမှာပါဗျာမသိဘဲနဲ့ကျင့်သုံးရင်လဲလွဲတတ်တယ်လို့မကျင့်မဲနဲ့သိနေလဲအလကားပါပဲ ဟုတ်တယ်မလားအဲ့ဒါကြောင့်တို့သူတော်စင်များတရားတော်များကိုသိအောင်နာပြီးသွားရင်ကိုယ့်ရဲ့နေစဉ်ဘဝတည်းမှာအဲ့ဒီတရားတော်များအတိုင်းနေထိုင်လိုက်ရင်တို့သူတော်စင်တို့ရဲ့ဘဝသည်လူဖြစ်ကျိုးနေရာကျိုးမနှက်ဘူးလားနှက်ပါလိမ့်မယ်အဲ့ဒါကြောင့်ကြိုးစားပြီးတော့တရားနာကြကြဖို့ရှေးဥစွာတိုက်တွန်းပါတယ်ကဲစပြီးတော့တရားနာတော့မှာဆိုတော့တို့သူတော်စင်များ ထိုင်နေတဲ့ဣရိယာပုံများကိုကိုကျမ်းမာရင်းနဲ့တင့်တော်တယ်လို့လွတ်လွတ်လပ်လပ်ပေါ့ပေါ့ပါပါထိုင်လို့ရပါတယ်လက်အုပ်ချီထားလဲရတယ်မချီလဲပဲရအရေးကြီးတာကတော့အာယုံလေးစိုက်ထားဖို့ပါပဲဘာလို့စိုက်တာအာယုံလေးစိုက်ပြီးတော့တို့သူတော်စင်များကျူးစမ်းပြီးတော့တရားနာဖို့ပါနောက်အပေါ်ကနှင်းများကြရင်ခေါင်းအုပ်ထားလို့ရတယ်ဟုတ်လား ခဲ့စပြီးတော့တရားနာတော့တရားကောင်းစီပါပေးထားလေမင်္ဂလာနှင့်သာနှုတ်ထပါတဲ့ပြောကြည့်ပါဦးဗါတယ်လေအေးမင်္ဂလာနှင့်သာနှုတ်ထပါလောကလူရည်လို့ဖြစ်လာကြတဲ့တို့ဒီအလုံးသောပုဂ္ဂိုလ်များဒီကိုယ်ပိုင်အိမ်လေးတွေနဲ့အိမ်လေးတွေနဲ့နေပြီးတော့မိသားစုဘဝလေးတည်ဆောက်ထားတာရှိဘူးလား အေးအိမ်လေးတွေနဲ့နေပြီးမိသားစုဘဝတည်ဆောက်ကြတဲ့နေရာမှာကုသိုလ်လေးနဲ့နေဖို့လိုတယ်ပေါ့။ဘာလေးနဲ့လဲကုသိုလ်လေးနဲ့နေဖို့လိုတယ်။ကိုနေရတဲ့ဘဝလေးကိုကုသိုလ်လေးနဲ့နေရင်တို့သူတော်စင်များရဲ့ဘဝစိတ်ချမ်းသာဖို့မကောင်းဘူးလား။စိတ်ချမ်းသာဖို့ကောင်းတယ်။အဲ့ဒါမျိုးမှမဟုတ်ဘဲနဲ့တို့သူတော်စင်တို့နေတဲ့ဘဝကအကုသိုလ်တွေနဲ့ကြည့်တယ်လုံးလေခတ်ပြီးတော့နေရရဲ့ တနေ့ကုံသွားအကုသိုလ်စုထားနောက်နေ့တစ်ခါလင်းလာအကုသိုလ်စုထားနဲ့အကုသိုလ်ကောင်းမြောင်များစွာမရနိုင်ဘူးလားရနိုင်တယ်အဲ့ဒါကြောင့်နေတဲ့ခိုက်တံမှာတို့သူတော်စင်တို့ရဲ့အိမ်မှာဘယ်လိုလေးနေရင်ကောင်းမလဲလို့ပြောရင်မင်္ဂလာလေးနဲ့နေရင်ကောင်းမယ်ပါလေးနဲ့နေရင်မင်္ဂလာလေးနဲ့နေရင်ကောင်းမယ်မင်္ဂလာဆိုတာကမကောင်းဘူးအကုသိုလ်တို့ကိုဖျက်ဆီးတတ်တဲ့သဘော ဟုတ်တယ်မဟုတ်လားအဲ့ဒါကြောင့်မနဲ့လင်းလာရင်ပါလေးနဲ့လေမင်္ဂလာလေးနဲ့အိယာထရင်လေမင္ဂလာလေးနဲ့အိယာထဖို့မလိုဘူးလားအဲ့ဒါကြောင့်ဒီတရားတော်ကတော့အိမ်တွင်းကနေပြီးတော့အိမ်ပြင်အလုံမသွားခင်တို့သူတော်စင်များဘယ်လိုလေးနေရင်ကောင်းမယ်ဆိုတာစုစည်းပြီးတော့ဦးဇင်းတို့တင်ပြထားတယ်
ละด้วยจินตรงจิโจตุรโสนโนยะมิตรสุบวะตายาติเถผู้ภิโรตายาบวะลิเมฮอดล่ะเอ้อล่ะจองเอี้ยนูยะบลูนูยะมะเลมงคลาเนี่ยเอี้ยนูยะเมบาเนนูยะเอ้อล่ะจองเอี้ยก็หลุไรหลุไรมะนูลุไม่อยากอกนูนี่จ้ะล่ะหุ่ดมะล่ะเอ้อล่ะนูนูถ่าจ้ะเนี่ยมานักขุศีเด นูถะบุญนัมยูสิเดบ่นัมเบ็ดเดกะมิงคลาเนนูถะเดตูบาเนนูมิงคลาเนนูถะเดตูรีมิงคลาเนนูถะเดเอ็งนี่บ่ชีอูล่ะนอกตะมิอูก็รออะมิงคลาเนนูถะเดตูเดบาเดแลอะมิงคลาเนนูถะเดตูอะมิงคลาเนสรอกมิงคลาชีเดล่ะเอมิงคลาบ่ชีดอกเอ้อล่ะจองโดตุรโสเมียลกมา นีลาจะได้โดดีไอ้จะได้ลิ้นลายบาลีเนี่ยถ้ามิงคลาลีเนี่ยโนถ่าย่ะมั้ยเอ้อล่ะမျိုးมิงคลาลีเนี่ยโนถ่าย่ะนัมเบ็ดติตระณกုံ 3 ยุสุปิไอ้ห่าถ่าว่าย่อจีบ่ตระณกုံ 3 ဗုဒ္ဓံတရဏံဂစ္ဆာမိဓမ္မံတရဏံဂစ္ဆာမိသံဃံတရဏံဂစ္ဆာမိအဲ့ဒီပါဠိစကားလုံးလေးတွေကိုဆိုလိုက်မြန်မာလိုလည်းပဲခေါင်းရှင်းရမယ်ဗုဒ္ဓံတရဏံဂစ္ဆာမိဆိုမြန်မာလိုပါပြောဘုရားကိုယ်ပဲသိက္ခာပါဠိတဲ့ဗါတယ်လေဘုရားကိုယ်ပဲသိက္ခာပါဠိနောက်ဓမ္မံတရဏံဂစ္ဆာမိဆိုဘယ်လိုပြော တရားကိုယ်ပဲသိက္ခာပါဠိနောက်သံဃံတရဏံဂစ္ဆာမိဆိုဘယ်လိုပြောသံဃာကိုယ်ပဲသိက္ခာပါဠိလို့မနှက်လင်းလာရင်တရဏဂုံ၃ပါးနဲ့အိယာထားရမယ်ဘာ၃ပါးနဲ့တရဏဂုံ၃ပါးနဲ့အိယာအဲ့ဒါယူယူလေးတွေပြောလိုက်တာပေါ့အဲ့ဒီတဲမှာဦးဇင်းတို့တော့၃မျိုးလေးနဲ့အိယာထားတယ်ဘယ်နှမျိုးလဲအေးပထမကခုနရွတ်တဲ့အတိုင်းဗုဒ္ဓံတရဏံဂစ္ဆာမိ ဓမ္မံတရဏံဂစ္ဆာမိသံဃံတရဏံဂစ္ဆာမိလို့အိယာထနောက်ဘာလိဖြဲ့ပြီးသေးလဲပြောရင်ဇီဝိတပရိယန္တံတဲ့ပါတယ်လေဇီဝိတပရိယန္တံပြောကြည့်ပါဦးပါတယ်လေဇီဝိတပရိယန္တံမြန်မာလိုပြောလို့ရှင်ရအသက်ဆုံးသည့်တိုင်အောင်ပါတယ်လေအသက်ဆုံးသည့်တိုင်အောင်ပြောကြည့်ပါဦးပါတယ်လေ အဲ့ဒီသကလုံးလေးကိုချက်ပြီးတော့ဗုဒ္ဓံဓမ္မံသံဃံနဲ့ပြန်ပြီးတော့ပေါင်းလိုက်ရင်ဇီဝိတပရိယန္တံဗုဒ္ဓံတရဏံဂစ္ဆာမိဇီဝိတပရိယန္တံဓမ္မံတရဏံဂစ္ဆာမိဇီဝိတပရိယန္တံသံဃံတရဏံဂစ္ဆာမိရရလားရပါတယ်ကဲဆိုကြည့်ပါဦးပါတယ်လေဇီဝိတပရိယန္တံဗုဒ္ဓံတရဏံဂစ္ဆာမိ ဇီဝိတပရိယန္တံဓမ္မံတရဏံဂစ္ဆာမိဇီဝိတပရိယန္တံသံဃံတရဏံဂစ္ဆာမိရရလားအေးဇီဝိတပရိယန္တံဗုဒ္ဓံတရဏံဂစ္ဆာမိလို့ဆိုလိုက်မြန်မာလိုပြောရင်အသက်ဆုံးသည့်တိုင်အောင်ဖရာကိုယ်ပဲသိက္ခာပါဠိတဲ့ပါတယ်လေအသက်ဆုံးသည့်တိုင်အောင်ဖရာကိုယ်ပဲ သီကပါဤဇီဝိတပရိယန္တံဓမ္မံတရဏံဂစ္ဆာမိဘယ်လိုပါတာပြန်မလဲသသုံးတိတိုင်အောင်တရားကိုယ်ပဲသီကပါဤဇီဝိတပရိယန္တံသံဃံတရဏံဂစ္ဆာမိဘယ်လိုပါတာပြန်မလဲအသက်သုံးတိတိုင်အောင်သံဃာကိုယ်ပဲသီကပါဤမမီရလားကဲနောက်တစ်မျိုးလေးထည့်လိုက်ဣဇ္ဇတက်ကေပါဏုပေတံတဲ့ပါတယ်လေ ပြောကြည့်ပါဦးပါတယ်လေဣဇ္ဇတက္ကေပါဏုပေတံမြန်မာလိုပြောရင်ယနေ့မှစ၍အသက်ရှင်သမျှကာလပတ်လုံးပါတယ်လေယနေ့မှစ၍အသက်ရှင်သမျှကာလပတ်လုံးအဲ့ဒီသကလုံးလေးနဲ့ဗုဒ္ဓံဓမ္မံသံဃာနဲ့ပြန်ပြီးတော့ပေါင်းရင်ဣဇ္ဇတက္ကေပါဏုပေတံ
Bhaudan taranam gisami Izadagi banu bedam Jaman taranam gisami Izadagi banu bedam Dangan taranam gisami Ya ya la Kita kalau suji bo Barele Izadagi banu bedam Bhaudan taranam gisami Izadagi banu bedam Jaman taranam gisami Izadagi banu bedam Dangan taranam gisami Ya ya la Eri domyu li ne Jodhuro zem ya Iya chanayon chuzaba Hoda mola Ke saga ni takhau sojiwa Bhaudan taranam gisami Jaman taranam gisami Dangan taranam gisami Siwida bariyandam Bhaudan taranam gisami Siwida bariyandam Jaman taranam gisami Siwida bariyandam Dangan taranam gisami Izadagi banu bedam Bhaudan taranam gisami Izadagi banu bedam Jaman taranam gisam Izadagi banu bedam Dangan taranam gisami Ya ya la Eri selung li ne Jodhuro zem ya Eya nu cha nai au Juzha biro Eya cha jiwa Era suye Do ye bawa Jodhuro zem do ye bawa Mana lena ne kudu ne sa panesa kudu ye tabodi akudu rigu peta dade tabosi de kudu di vale akudu de yari gu peta dade tabosi de kudu roze no e ni ma psepo lame magaun ne e yari ma shiula e magaun ne e yari de kalim kuma lojin ne a twi jom yuri ande yeri chayau dam shiula Eramu aneri cia yang mau cutin biru cari ini ne teranegon ne iya tahu dure mana iya saya erajang nambah di mengalane nuta tu surahati teranegon ne iya cari tu mana cari tu nau nambah neka paya gondo ne iya tawa mana le Paya gondo ne eya tawa Paya gondo yare mola Kesujiwa barele Idibi to bhagawa Eraham tamatam bodo Vaisa sarana tambano Tugado loka vidu Anotara purita jamatarati Tatha deva manodana Bodo Bhagawa Pivitada suwame Lu suwame le Pivitada suyame Amyanyima suyavu Kola Belum suyavu le Amyanyima suyavu Eri salung niya Dibhegu tiye Pupiro kaune Erahan suyin Kuzo adhu Khanomu taite Nyaswa paya Nadaguga Erahan suyin Kilita Kinsen no mure nyeswa phaya Nautaku arahan soyin Sinkweya yamabe Magaumugu yudo mamure phaya Lu paliwa tiya Miyamalu li tiya Pupiro khanzalu magaumla Kone era jamu manalin lai Ti vane ayata Taranago ne ayata Ni vane ayata Phaya gono ne ayata Nau nabat tonga taya gondo ne eya thaba Bane le Taya gondo yare mola Kesujiwa bale le Vakhado bhagava chadamo Tandithiko agaliko Eibadiko obaneiko Pisadam veritabo vinyuhi Yare mola, hari dia malave, adi beli di tiang, juzah, mati dia, sah di lirik, cuaca ramai, siulah,
Ari selong ade liri, sao de liri ne, chua tare sao liri de ma, paji lai, ehi padi gozen, lale, shule lu, hola, kora mogula, e ari gonori, no, weza sarana, tambanaru, ku dire ma, peya gono ma leve du gono ne du, ne di veri ne shiula, peya gono ma leve shiula, e ari gono ye, ne di veri ku, di biro, yu ye no, pu biro, a ju bide, hola. เอ่ออย่างที่กาตระณกุณเนี่ยไอ้หยาชายาเมนี่กาพญากุณโณเนี่ยไอ้หยาชายาเมสงฆ์ตยากุณโณเนี่ยไอ้หยาชายาเมสงฆ์ก็นอกนัมเบอร์4กาตังฆกุณโณเนี่ยไอ้หยาชาเลยบากุณโณตังฆกุณโณเนี่ยตังฆกุณโณยะเลยมะล่ะแกบาริเลยเปียวยิน ตุปฏิปันโนภควโตตวกตังโมอุสุปฏิปันโนภควโตตวกตังโมญายปฏิปันโนภควโตตวกตังโมกามิสสิปฏิปันโนภควโตตวกตังโมยริตาสัตตาริปุริตายุกานิ อัฏฐบุริตะปุคคละเอตังภควโตทาวกตังโมอาหุเนยยภาหุเนยยตะคิเนยยอินทรีกรณียอนุตตรังปุญญาคิตังโลกตายะเรมะล่ะตะเกยุจิบะโลตรุโรเสมยเตชะบ่ทุชะบ่เลยเมฮอดล่ะ เออไอ้กุณโณเมียเนี่ยไอ้หยาถ่าไอ้ปกติมงคลาเนี่ยนูถ่าได้ดูเนี่ยบาเนี่ยนูมงคลาเนี่ยนูถ่าได้ดูเนี่ยไอ้เนี่ยเนาะบาลุอยากเอามะเลยเปียวเองนอกตะคู่ก็เมตตาผู้ปี้รอไอ้หยาถ่าบาบาเลยเมตตาผู้ปี้รอไอ้หยาถ่าบาแกเมตตาผู้บาริยะถ่าได้สิเลย อาศีเยไนนิสิโตยะล่ะอนันตบาเลยสัจจาวะลานันตตัตตวะโตเอยังขะเถ็งเหงญะบาสิโสดาขะเถ็งเหงญะบาสิสิงเยขะเถ็งเหงญะบาสินะลุงเสวันเอจัญญะบาสิยะเลยมะล่ะ เอราวอาศีอะยะอนาวยะเหมี่ยวอะยะจองอะยะกูมิตรบุรุษไม่อยากล่ะเอรามิวลีเนี่ยมันเนี่ยไอ้หยาฉะไอ้ปกติมงคลาเนี่ยไอ้หยาโนถะดูเว้บาเนี่ยโนถะล่ะมงคลาเนี่ยไอ้หยาโนถะล่ะแกบะนะมิวยะบานัมเบอร์1บาเนี่ยไอ้หยาถา3ဘုရားဂုဏ်တော်နဲ့အိယာထာ4ဘုဏ်တော်နဲ့အိယာထာ5ဘုဏ်တော်နဲ့အိယာထာ5မေတ္တာပို့ပြီးတော့အိယာထားပါတဲ့ဘယ်နှမျိုးမေတ္တာပို့ပြီးတော့အိယာထားပါတဲ့ဘယ်နှမျိုးကဲနောက်တစ်မျိုးကတော့ဘာသာရေးနည်းနည်းသံသွားတယ်ပေါ့အဲ့ဒါကတော့ဘာလို့ရမလဲပြောရင်32ခုထာသယုတ်ဆိုပြီးတော့အိယာထားရမယ်ဘယ်နှခုထာသ32ခုထာသဆိုတာတို့တော်စင်မျိုး ချို့ရဘူးလိမ့်မယ်ပေါ့အဋ္ဌိအိမသမေကာယေကေသာလောမနခဒန္တာတသောရဘူးလားမရဘူးသေးရင်စောက်လေးဝယ်ပြီးတို့တို့ရောသမီးကြက်တာဟုတ်လားနော်နည်းနည်းလေးလေးကြက်တာဒီခန္ဓာကိုယ်ကြီးကိုဘာလို့အဲ့ဒါမျိုးရှုမှတ်ရတာလဲလို့ပြောရင်တို့တို့ရောသမီးကအတ္တတွေမာနတွေနည်းအောင်လုပ်တာပါလေ အတ္တဓိမာနဓိနည်းအောင်လုပ်တာတို့ရဲ့အတ္တတို့ရဲ့မာနဆိုတာဟာမချရင်တက်တာပဲဘာလို့တာလဲမချရင်တက်တာအဲ့ဒါကြောင့်မို့32ခုထာတာရုပ်ပေးတော်ဝါဖြင့်ခန္ဓာဆိုတာကမရှိတော့လူသားဆိုတာသံမင်မွေးညင်းခြေသေးလက်သေးဟုတ်လားနော်အသွေးအသားဒါတွေပေါင်းစည်းထားတာကိုဘာလို့ခေါ်လဲလူလို့ခေါ်နေကြဟုတ်တယ်မို့လား အဲ့လိုဆိုတော့တခုစီခွဲလိုက်ရင်လူစီသေးလားအဲ့ဒါကြောင့်မို့သူလည်းမရှိကိုလည်းမရှိအဲ့ဒီသဘောတရားတွေကိုသိအောင်32ခုထာတာရုပ်ပြီးတော့အိယာထားပါတဲ့
ဥစဉ်ကတော့မနဲ့လင်းလာရင်အဲ့ဒီစီစဉ်တိုင်းအိယာထအဲ့ဒါဒီကျန်ငံများနဲ့အညီပဲဟုတ်လားနော်ကျန်ငံများနဲ့အညီသလားမညီဘူးလားအေးကျန်ငံများနဲ့အညီအဲ့ဒါဖျားဟောနဲ့အညီပဲတို့တော်စင်တို့အဲ့ဒါမျိုးလေးအိယာထလို့မရဘူးလားအဲ့ဒါမျိုးနဲ့အိယာချတယ်သူကိုမင်္ဂလာနဲ့နှုတ်ထတယ်သူပါတယ်လေမင်္ဂလာနဲ့နှုတ်ထတယ်သူ အဲ့ဒါမျိုးလေးသာရုပ်ဖတ်ပြီးတော့အမြဲတမ်းနေမဲ့ဆိုရင်အန္တရာယ်တွေလည်းကင်းလိမ့်မယ်သီဝဥစ္စာလည်းသူတို့ဘာတဲ့ပို့ပြီးတော့ဒုတက်လိမ့်မယ်တခုခုဖြစ်မဲ့သို့တောင်မှရှိပြီးလေတခါလေးသင်လာပြီးတော့မလုတ်တဲ့နဲ့လုပ်ငန်းတွေကိုတခါတည်းတန်ရက်ရတာမရှိဘူးလားအဲ့လောက်ထိအစွမ်းတက်တည်ခဲ့တယ်ဟုတ်လားအဲ့ဒါကြောင့်တို့သူတို့သင်များမနဲ့လင်းရင်မင်္ဂလာလေးနဲ့နိုးဖို့မလိုဘူးလား စမ်းကျင်မှာအဲ့ဒါဖြစ်တဲ့ပုဂ္ဂိုလ်ကတော့အမင်္ဂလာနဲ့နှိုးထသူပေါ့မနဲ့လင်းလာတယ်တချို့သွားပြီးတော့ကြည်လိုက်တို့သူတော်စင်များလင်းလင်းပြီးခြင်းကိုမျက်နာလေးကမသိနိုင်အောင်ဖြစ်နေသူတွေမရှိဘူးလားနောက်နှိုးရကြက်တဲ့လူတွေမရှိဘူးလားအိယာတဲ့သွားပြီးတော့နှိုးလိုက်ရင်ဒကြိမ်နှိုးလိုက်အဲ့ဒါဟင်းငနဲ့ဒီဘက်ကိုလှည့်ပြီးတော့အိယာထတော့မှလို့ อดอลิ้นนี่ตั้วจินหุบ่แห่ไปไอ้นี่เปียนยอดาမျိုးนี่ไม่ရှိဘူးล่ะเอ้อดาမျိုးลุกပြီးတော့ลาနှိုးတဲ့လူကကြာတော့စိတ်မရှိတော့လူနှိုးတယ်လို့မနှိုးတော့ဘူးဒီအကောင်မထသေးဘူးလားဒီကောင်မမထသေးဘူးလားဆိုပြီးတော့လူကနေပါပြောင်းတော့အကောင်ပြောင်းသွားတယ်ဟုတ်တော့မလားအဲ့လိုဆိုရင်သူလည်းပဲအမင်္ဂလာဖြစ်ရကိုယ်လည်းပဲအမင်္ဂလာဖြစ်ရအထူးအဖြင့် အင်းတဲ့အိမ်မှာရှိကနေဥဆောင်ပြီးတော့ကြီးပွားအောင်ချမ်းသာအောင်လုပ်နေကြတယ်မိဘတွေကိုအနှောက်အယှက်မပြုတာကောင်းတယ်ဟုတ်တယ်မလားသာသမီကအလွယ်တကူလေးသူတို့နှိုးလိုက်မနဲ့လင်းထရမယ့်တောင်တရက်မှမဟုတ်တာဟုတ်တယ်မလားနေတိုင်းထရမယ့်ဟာကိုတစ်ချိန်ပြောလိုက်တာနဲ့တန်းပြီးတော့နှိုးထရင်မိဘလည်းစိတ်ချမ်းသာကိုယ်လည်းပဲစိတ်ချမ်းသာဟုတ်တယ်မလားအဲ့ဒါမျိုးလေးလိုက်နာပြီးသွားဖြင့် ကိုမိဘကိုမင်္ဂလာဖြစ်အောင်ဝိုင်းဝန်းပြီးပံ့ပိုးတာဟုတ်တယ်မလားအဲ့ဒါမျိုးလုပ်ပြီးသွားပြန်သာသမီမှလည်းကုသိုလ်မရဘူးလားသာသမီမှလည်းကုသိုလ်ရတယ်အမေအဖေများမှလည်းစောစောစီစီအကုသိုလ်ကလွတ်မသွားဘူးလားလွတ်သွားတယ်အိယာထလာရင်တချို့ကအမင်္ဂလာလုပ်ဆက်လုပ်တာရှိတယ်နှိုးတော့ကလည်းပဲမနေနှိုးမှနော်နှိုးလာပြီးတော့အဲ့ဒါဘာလေးလုပ်တုံးဆိုရင်ညနေတော့ဘွားလေးပခုံးပေါ်တင် ပြီးသွားရင်တို့သွားလိုက်တန်လေးယူပြီးတော့သွားလိုက်စီလေးညစ်အဲ့ဒီသွားလိုက်တန်ရဲ့အယိုးကိုပါဇက်သေးနောက်ပြန်ထိုးပြီးတော့သွားပြီးတော့သွားမတိုက်သေးဘူးအိမ်ရှိထွက်ပြီးတော့ခေါင်းစုပ်ပွားနဲ့ထိုင်းနေတယ်ဒါမျိုးတွေမရှိဘူးလားဘာစောင့်နာတော့မသိဘူးအစိုးရထအချို့ထိုင်းနေတာရှိတယ်ဟုတ်လားအဲ့ဒါမျိုးကြီးဖြစ်နေတော့တို့သူတော်စင်များကြည်ရငြင်ရတာကြက်တည်းရှိရလား เอ้มันน่ะซ้อๆเมียนถ่ายนี่ตะเยเนี่ยตองล้วยหน่อยน่ะหรอไอ้บ่าวมาหม่องๆเนี่ยอะล่ะชุถ่ายน่ะนี่ไม่ရှိหูล่ะชุก็ลุกกันซ้าตอกพี่รอเบเตรียองญาอยู่จะตั้วจะลาจะอลุตั้วแม้ดูฤเปลี่ยนเส้นจะกูก็อะไรไล่จี้พี่รอตั้วมาต่ายน่ะเญ่นน่ะไม่ติดน่ะไอ้ล่ะမျိုးဖြစ်พี่รองายพี่รอถ่ายนี่ล่ะนี่ไม่ရှိหูล่ะอะล่ะมิงลาเนี่ยนูล่ะล่ะอมิงลาเนี่ยนูล่ะล่ะ အမင်္ဂလာနဲ့ဖွင့်အမင်္ဂလာတွေသက်သက်ဖြစ်တတ်တယ်ဟုတ်တယ်မလားအဲ့ဒါကြောင့်မို့အိမ်ကြီးအိမ်ကြီးပွားတဲ့ချမ်းသာတယ်ဆိုတာတော်တော်ဇုံလုံးဖြစ်မှာမိဘကလည်းသိတတ်မှာသာသမီကလည်းသိတတ်မှာဟုတ်တယ်မလားမိဘတွေကလုပ်ငန်းလုပ်လို့ဆင်ပြေလေလေသာသမီဘဝနေထိုင်လို့ကောင်းနေလေပဲဟုတ်တယ်မလားအဲ့ဒါကြောင့်တော်သင့်ကိုနိုင်နာလေးနဲ့မိဘကို ကိုကပံ့ပိုးပြီးထောက်ပံ့ပေးရရင်သူတို့လုပ်ငန်းလုပ်တဲ့ကသိမချမ်းသာဘူးလားချမ်းချမ်းသာသာလေးဖြစ်အောင်မိဘရဲ့သာသမီရဲ့ဆိုတာအပြင်းအလန်လားနားလည်မှုတွေရှိဖို့လိုပါတယ်ဟုတ်တယ်မဟုတ်လားအဲ့ဒါကြောင့်မနဲ့လင်းရင်မင်္ဂလာနဲ့နိုးထသူဖြစ်ဖို့ကြိုးစားဖို့မလိုဘူးလားလိုတယ်အဲ့ဒါအိမ်ထဲမှာရှိသေးတာခုကုသိုလ်တွေမနဲ့ပိုင်းနဲ့တော်တော်များယူလား ရသွားပြီခုနကတော့ကတရဏဂုံရွတ်တဲ့ဘုရားကုံတရားကုံသံဃာကုံရွတ်တာတွေမရှိဘူးလားအဲ့ဒါတွေရွတ်ပြီးတော့ဘာလေးလုပ်ရမလဲပြောရင်ဘုရားကံသွားနော်ဘယ်သွား
พยาการก็ตัวอะไรไปรู้ไอ้พยาการมาโดดตัวเองเนี่ยเต้าดอยลูกทาราไม่ชิวละโดดตัวเองเนี่ยเอามาเต้าดอยถึงแก่ลูกทาราลูกว่าไหมพอละเนาะเต้าดอยมาลูกยังจะต้นอะไรดีไม่ชิวละเต้าดอยมาลูกผู้สวยยีบได้ละดอกมายีบผู้ได้ลูกไม่ชิวเช็ดได้เด้หดดอกมาละไอ้อันนี้เรื่องใครเจ้านามไม่ชิวละ เอ้ยอะไรพิจารณาตัวพยายามยิ้มลูกยิ้มเช็ดนะอุจจารณ์ดีนั่นไล่บีรอกูตัวเราปู่อยู่อะไรแต่ชัวร์อะไรเขาดมว่าล่ะเพราะว่าเนี่ยเทนายทูเราจะมาทำไมมันได้ที่บ่าวตัวมาแต่ขาดเช็ดบีรอกแต่ขาดลูกยิ้มผู้อะไรบ้างใช่ไหมตัวเราบาลีซาลุซายาบุตรตัวเราบาลูกูดูกามุรีเล่าท้าวดูดลามาเลวละเฮ้ยอาจารย์ตัวเราบาลูกูดูกามุรีเลวยิ้มกูเจียมันนี่ดีเนี่ยเขาดมว่าล่ะ เยกว่ากูดูกามุโลยิ่งดีเยกว่าเทมันนี่นี่กูว่าจะอาดุยนี่ไว้บิดอ่ะลูกผู้ลูเร่ถามกันดูจูบีดีจีบวายฉันนายเลยเตะกว่าลูกอากงฉันนายเอาไว้เขาดังว่าละเอ้ยเอร่าจังบุตรดูตัวเดียมยาจูซาบุตรโลกามาลูเร่เอร่ามันนักเขียนยาวลายพยากรณ์ตัวพยากรณ์ตัวบิดอ่ะเต้าดอยลีลูยามะปาลีลูยามะเลยยีลูเร่นั่งมา ต้มยูดูยามะเป็นน้ำยูดูยามะต้มยูดูยามะอะไรก็คนเลี้ยงเต่าเดียร์เจเนซีเดียร์มีสิวลาเนาะชูเดียร์มีสิวลาอะไรยี่ก็ต้มยูเนี่ยพยายามอันนี้ต้องเป็นนักวิชาการต้องวิชาบีร์อะไรคนเลี้ยงกูอันนี้ต้องตั้งนานเชื่อเชื่อไหมเขาดมละตั้งนานเชื่อเชื่อไหมอะไรคนเดียร์มา เนาะแต่ข้าเลี้ยงเราไม่ต้องเสียเนี่ยไอ้เนี่ยมาตัวบีร์จีไรเองผู้เราเนี่ยจุนทุนนี่อะไรมาชิวละเอ้ยอะไรมาตัวบีร์จุนทุนนี่กูบอกว่าเลยจุนทุนยาวิดาไม่ดอเขาดมว่าละพยายามตั้งเสียมาเองอ่ะจีบว่าละถ้าตัวเดียวมีจีบว่าเลยพงศ์ยิ่งจังตัวบีร์จีจีพยายามตั้งเสียนี่ละด้วยอะไรเนาะพยายามไม่ตั้งเสียนี่อะไรพงศ์ยิ่งจังเลยบ่มาจีบเนาะ พยายามมาลีซายจีบว่าเดียฉันมาเดียชิวเขาดมว่าละโตมากี่ลีตาเลยอภิเนี่ยพูดออกมาบากี่ลีตามาไม่ใช่เขาดมว่าละไอ้ที่ไม่ใช่เลยทุกผู้เวียเพื่อพยายามกูตั้งนานเชื่อเชื่อพยายามทำบุญรู้เลยเต้าดอยเป็นตั้งนานเชื่อเชื่อจีนี่เอาพอละมันน่ะได้มันน่ะได้เลยบุญมันรู้ละรู้เลยไอ้ระเบนักว่าเลยตรงว่า เอ้ยเรามีเยลูรันนะปาลูรันอะไรเกี่ยเรามีเยลูรันอะไรถ้าเอ็งยังไม่ช่วยอะไรดูจูเรก็ตัวมีอะไรเขาดมว่าละเยลูรันยังจูบันนบ้าเสวายาเยลูยังจูบันบ้าเกี่ยอะไรบาลียาดเลยลูกจูยนั่นเป็นเด็กกงเดรินจูโซเรจูจีบอกจูจีบอกว่าอะไร กงเดรินจอดอเรปาลูยังเลยเอ้ยยืนลูยังอะไรกงเดรินจอดอบาร์เรน้องนั่นเป็นเมกาเจอร์ป้าพี่ตาเล่ลูกจอยสิสิงเจตันเชนเลยบาร์เล่สิสิงเจตันเชนเลยเนาะสิสิงเจตันเชนเลยดูยังสิลีกาเลยเว้ดูตัวเดียมีอาพิวสิงเลยบุดูตาลามลูกละเอ้ยสิเจพิวสิงเลยมาลูกนั้นลูกอะไรก็เก่านะเขาจะมาละ เอ้มันเนี่ยมันเล่นได้บุตรพี่ตาหนาเรียกอายุมิวเจนี่เลยสู้ยังดูยังสิกะเจ้าเจ้านั่นน่ะมันจีเลยยังดุยละโคราเรียกเก่าไม่ละมันเก่าหนอเอร่าจังบุนั่นเป็นอายุกะว่าเลยกงเดรินจอดอเลยน้องนั่นเป็นเนี่ยกะสิพิวเซนตันเซนเลยทุกเดือนเลยอ่ะสิพิวเซนเลยสิบาปเลยพิวเซนเลยเด็กเป็นอายุยัง แกนอดมิวกะช่วยยังไปยิ่งแต่บ่มีอะไรบ่บ่มีบ่ลุยเลยยิ่งลุยยิ่งลุยร้องงูยกงเนี่ยบ่มาอันยาจีมาโกงเงินเนี่ยดูจูดียาเลยยาไม่ยาไหนมึงละยาไหนเนี่ยแกจูดียาเป็นอะไรบ้างยาไปเลยเดี๋ยวยังกงเดรินจอดอเลยสิพิวเซนเลย ช่วยยังไปยิ่งแต่โอมยาเร่เป็นน้ำยูน่าจะคุกกันเลยเลี้ยงยามเช็ดเลยเด้บาปเช็ดเลยเลี้ยงยามเช็ดเลยเด้ทงไทยมีจีมากินรถเด้เขาดมว่าละเลี้ยงเลี้ยงยามเช็ดเช็ดเลยเลยเด้
မဟုတ်လေဘုရားသွားရလာရလှုပ်ရကိုင်းရစီးပွားရှာရမယ်လို့လင်းလင်းမြန်မြန်လှုပ်တာကနဗီလူဝါသူ့ကြည့်ပြီးတော့အကြတယ်ဟုတ်တယ်မဟုတ်လားမသွားခြင်းသွားခြင်းမလှုပ်ခြင်းလှုပ်ခြင်းလှုပ်နေတဲ့ပုဂ္ဂိုလ်ကြည့်ရတာအချိန်လဲကုန်တယ်သူ့အောင်မြင်မှုလဲရရလားမရအောင်အဲ့ဒါကြောင့်လင်းမြန်ဖြတ်လက်တယ်ဘာလို့လဲလင်းမြန်ဖြတ်လက်တယ်နောက်တစ်ခုကသာလောင်မုတ်သိခြင်းခင်းနေပါခြင်းလေ သာလောင်မုတ်သိခြင်းခင်းနေကဲဘယ်နှမျိုးရကဲပြောကြည့်ပါဦးပါလေးတယ်လေသာလောင်မုတ်သိခြင်းခင်းနေကဲဘယ်နှမျိုးရကဲနောက်တစ်မျိုးသွားပြီးတော့ကြည့်ရင်တန့်ရှင်းနေတဲ့ပါတယ်လေတို့သူတော်စင်တို့ ကိုယ်တွင်ရောကိုပါရောမတန့်ရှင်းဘူးလားဘာလူရင်လဲရေလူရင်တန့်ရှင်းတယ်အဲ့ဒါကြောင့်တန့်ရှင်းတယ်တဲ့ဘယ်နှမျိုးရ6မျိုးရမှတ်မိရလားကဲနောက်တစ်ခုကရုပ်စင်းအင်ကလှပါတယ်ဘာလှလဲရုပ်စင်းအင်ကလှပါတယ်ကဲဘယ်နှမျိုးရလူတိုင်းလူတိုင်းဒီရုပ်မလှခြင်းဘူးလား เอ๊ะลับไปเนี่ยปกติอเปญมั้นကြီးတယ်ပဲအာမကိုနဲ့ဂျူတီပါလာကြီးတယ်ပဲအာကိုနေတာမဟုတ်ခဲနဲ့ကိုဘဝကဘာသာရေးလေးနဲ့လည်းပြင်ပေးလို့မရဘူးလားဘာသာရေးနဲ့အလှပြင်စိတ်ပြီးပရဏစိတ်ကောင်းလာရင်ရုပ်ပါကြည်သွားတယ်ဟုတ်တယ်မို့လားအေးအဲ့ဒါကြောင့်မို့ဘယ်အကျိုးတရားဘယ်နှပါးရဘယ်နှပါးကဲနောက်တစ်မျိုးသွားပြီးတော့ကြည်လိုက်ရင်အာအင်ဗလပြေဝရယ် ပါတယ်လေအာအင်ဗလပြေဝရယ်ဘာလူရင်လဲရေလူရင်နောက်တစ်ခုကချမ်းသာတယ်ပါတယ်လေချမ်းသာတယ်ပြောကြည့်ပါပါတယ်လေချမ်းသာတယ်ကဲအကျိုးတရားဘယ်နှပါးရနောက်တစ်မျိုးကဉာဏ်ပညာထက်မြတ်တယ်ပါတယ်လေဉာဏ်ပညာထက်မြတ်တယ်အဲ့ဒီအကျိုးတွေနဲ့သာပြည့်စုံနေလောကဘလောက်နေလို့ကောင်းလိုက်မလဲဟုတ်တယ်မို့လားအားလုံးနေကောင်းသလားမကောင်းလား ကောင်းတယ်အကျိုးတရားဘယ်နှပါးကဲတစ်ခေါက်တော့ပြန်ပြောကြည့်ပါဗါရီတယ်လေဘုံတရင်ကြော်စောတယ်စိတ်ဖြူစင်တယ်ချွေရံပရိသတ်ပေါ်များတယ်လင်းမြန်ဖြက်လက်တယ်စာလောင်မုတ်သိခြင်းခင်းတယ်တန့်ရှင်းတယ်ရုပ်သိင်းအင်မှာလှပါတယ် အာယံဗလပြေဝရယ်ချမ်းသာတယ်ဉာဏ်ပညာချက်မြတ်တယ်တဲ့ဘယ်နှမျိုးအဲ့ဒါကြောင့်မိသားစုလေးတွေဒီဆောက်တဲ့နေရာမှာရှေ့ကအဖေမိကနေစဘာသာရေးလေးလုပ်နောက်ကသားသမီးတွေကလည်းဘာသာရေးလေးတွေကိုလိုက်ပြီးတော့လုပ်ရင်အဲ့ဒီမိသားစုတို့ရဲ့မျက်နှာလေးတွေကြည့်ရတာကသိတ်ချမ်းသာဖို့မကောင်းဘူးလား ကောင်းနေဟာအဖေကြီးလိုက်လဲမူးလိုက်ရမ်းလိုက်အမေကြီးလိုက်လဲနှုတ်ကကြမ်းလိုက်ဆေးကြဆိုးကြသာသမီးကြီးလိုက်လဲဒီတိုင်းပဲနော်နှုတ်ကြမ်းအာကြမ်းနဲ့ဘဝမှာနေနေတယ်ဆိုရင်ဘယ်လောက်ပဲပစ္စည်းတွေကရှိရှိချက်တည်ရှိရလားမရှိဘူးအဲ့ဒါကြောင့်မို့တို့သူတော်စင်များကိုယ်အိမ်လေးကိုမင်္ဂလာလေးနဲ့နေမယ်ဆိုရင်ဟုတ်လားရေတော်ကပ်ဖို့လဲလိုသလားမလိုလား အဲ့ဒါရေတော်ကပ်ပြီးအကျိုးဘယ်နှပါးဆယ်ပါးရလိမ့်မယ်ကဲပြီးတော့ရင်ရေတော်နဲ့ကပ်ရပန်းမရှိဘူးလားအေးပန်းလူရန်နာကိုလည်းတက်နိုင်တယ်မလားလို့ပါတယ်ဟုတ်လားဘာလူရန်ရမလဲပန်းလူရန်ရမယ်အဲ့ဒီကိုဖျားကန်းလေးကြည့်ပန်းလေးတွေနဲ့ဝေဝေဆာဆာဖြစ်နေတယ်ဖျားကန်းကြီးကြည့်လို့မကောင်းဘူးလားကြည်ညိုဖို့မကောင်းဘူးလားအဲ့ဒီဖျားကန်းကြီးကတော့သိတ်ချမ်းပါဘူးလည်းမကောင်းဘူးလား ကောင်းတယ်ဖရာကန်းကြည့်လိုက်လို့ဘန်းတွေကချောက်ပြီးတော့အောက်ကိုကျွေတဲ့ဟာတွေကကျွေးဟုတ်လားအနတ်တွေကတခါလေကျတော့နော်အောက်ကအယိုးတွေပုတ်ပြီးတော့အနတ်ထွက်လာတယ်မရှိဘူးလားအဲ့ဒါမျိုးဖရာကန်းဆိုရင်ဘယ်ကောင်းတော့မလဲဟုတ်တော့မလားအေးတိန်လုံးကိုအပုတ်နဲ့နေချနေရင်မဟုတ်တော့ဘူးအဲ့ဒါကြောင့်မို့ဖရာကန်းမှာဖရာဘန်းနဲ့ပတ်သက်ပြီးတော့တို့သူတော်စင်များလူနိုင်လို့ရှင်ရင် သက်သက်ရဲ့လေလူတာကောင်းတယ်မလူနိုင်ရင်သေးပြီးမှောက်ထားလိုက်တာကဘူးကောင်းတယ်ဟုတ်တယ်မို့လားအေးကျမ်းမာရေရှုတော်ကကြည်ရင်လည်းပဲအိမ်ဒီမှာရှင်ဒီမော့စကီတိုသိပ်များတယ်ဆိုတာဟာအဲ့ဒီရဲ့ဟုတ်လားနော်အကျိုးဆက်တွေမရှိဘူးလား
di ma pokwa ya ga ni pi lo a ra chin ni pokwa chin ni pokwa la yin do tu lo tin mya di ba ga ma kong tin na po kong ne ma spirito net naw ga lo la lai chin naw lo da ma shi u la ta sin tet la lai me a ra jaw mo loka ma ni ni de khai ta ni the jin ma yi le kaung ne bawa le ta ya le ko bawa ko long jong sait cha mu le a pye wa shi de haut da ma la เอ้อราจารย์หมดพญาก้ามาบาหลุยะมั้ยบาหลุยะจี้ๆๆเยหลุบ่ป่าวลั่นๆซันๆเลตะคู่ป่าวเอาดําบ่ล่ะลั่นๆซันๆเลหลุท้าเองเนี่ยยะตุ่ยยะแต่ปกโกนี่มาสึกชันตามาไม่อยากล่ะอยากดินี่มาปั้นหลุรากะ 2 မျိုးပါသိနေတန်ဝေကသိနေလူတာတန်ဝေကသိနေလူတာကျတော့အဆင့်ကပိုပြီးတော့ညံ့သွားတယ်ဟုတ်လားတန်ဝေကသိနေဆိုတာကအခုပန်းလေးတွေကိုတို့ကဘုရားမှာထိုးပြီးတော့တင်ထားလိုက်ပြီလန်းလန်းဆန်းဆန်းမရှိဘူးလားကဲနှစ်ရက်သုံးရက်လင်းငါးရက်ကြာရင်အဲ့ဒီပန်းဘာဖြစ်လဲနောက်ရက်တွေတော်တော်ကြာရင်ဘာဖြစ်တော့၆သွားတယ်အဲ့လိုဆိုတော့ဒီပန်းဒီမြဲတဲ့သဘောရှိရလား လန်းဆန်းခြင်းကနေစလိုက်တာညှိုးနွမ်းခြင်းကြွေကြခြင်းမှာအဆုံးသတ်တာမရှိဘူးလားလူဘဝနဲ့အတူတူပဲဟုတ်တော့မလားဘာနဲ့တူတာလဲလူဘဝနဲ့အတူတူပဲအဲ့ဒီစိတ်နဲ့တူတဲ့ပုဂ္ဂိုလ်ကပန်းလေးကသူ့ကိုအမြဲတမ်းသတိပေးတာလမ်းပြီးတော့ဖျားကန်းကိုသွားအဲ့ဒီဖျားကန်းမှာဝစ်ချလိုက်ပြီဟဲ့လို့ဆိုရင်လန်းဆန်းနေတဲ့ပန်းလေးကသူ့ကိုသတိပေးတယ်လန်းလန်းဆန်းဆန်းလေးအခုရှိနေတယ် ငါ့ကိုကြည်မင်းရဲ့ဘဝမှာလဲကျမ်းမာရေးတွေကောင်းသေးတယ်နော်အင်းအားပလာတွေပြည့်စုံသေးတယ်ကြိုးကြိုးစားစားနဲ့ဘဝမှာအသက်ရှင်သန်မှာကောင်းမှုတွေများများလုပ်ပါကုသိုလ်တရားတွေများများလုပ်ပါစိတ်ထားလေးတွေဖြူအောင်ထားစမ်းပါလို့ဘယ်သူကသင်ပေးတာပန်းလေးကလူကိုသင်ပေးတာနောက်နေ့ရက်သုံးရက်ကြာလာတဲ့အခါပန်းလေးဘာဖြစ်သွားလဲညှို့သွားလို့လာဝစ်ချလိုက်ရင်ပန်းလေးကပဲပြောတယ်ငါ့ကိုကြည် အရင်နေ့ကတော့လန်းလန်းဆန်းဆန်းပဲအခုကြည့်လိုက်ရင်ညှို့သွားပြီတနေ့သင်တို့လည်းပဲအသက်ရွယ်ကြီးလာရင်အိုခြင်းနေနာခြင်းနေလာသလားမလာဘူးလားအဲ့ဒီအိုခြင်းနာခြင်းနေငါလိုမလာခင်ငါလိုမညှို့ခင်မင်းကြိုးစားပြီးတော့အသက်ရှင်မှာလို့ဘယ်သူကသင်ပေးတာနောက်တော်လေးကြာတဲ့အခါကျတော့၄-၅ရက်ကြာတဲ့အခါသွားပြီးတော့ဝစ်ချပန်းလေးပါဖြစ်နေ 6 ตัวเลยชุออกจุยจ้ะงาบวรนี่กูจีมินเลยเวตะนี่งาหลูเวดิโลหญูนวนญินเนาะ6ชิ้นจุยจ่าชิ้นเตยซ้องญินเนี่ยมินเลยเวซ้องตัดอ่ะเอ้อล่ะจังหมดไม่ตีกินมาอกางซ้องนี่บาลูกบุรุษว่าตื่นไปล่ะเอ้อล่ะจังอะเส้นเมี้ยนๆพญาปันทูราน่ะจังอะเส้นเมี้ยนล่ะไม่เมี้ยนล่ะเอ้อล่ะจังพญากั้นกูอเมรันตุกะตันเวกใส่เนี่ยจี้ ลั้นนี่อ๋องาจู้ซ้ามาหญุ่นน้วนนี่หาปูจู้ซ้ามาหาช่องตัวได้ตูโลไม่ผิดเก๋งงาจู้ซ้ามาเอ้อล่ะหนูเนี่ยสรุปว่าปูเมียนล่ะไม่เมียนล่ะเมียนพี่รออะไรปกโกเมียจ้ะรอฉုံเปียวหญิงปั้นทูราดิอนิจจลักษณะทินอ๋องปั้นทูราบาลักษณะทินอ๋องอนิจจลักษณะไม่เมียนจินตบอเตียกูเมียนอ๋องบาทูจ๋าล่ะแหละปั้นทูจ๋าเอ้อล่ะกะ ဒါကအဆင့်မြင့်မြင့်ပေါ့ပုံမှန်သူလိုကိုလိုလူမယ်ဆိုရင်လည်းပဲအကျိုးတွေမရဘူးလားဒီမဲ့ပန်းလူရအကျိုးဘယ်နှမျိုးတယ်လဲဘယ်နှမျိုးရလဲ၅မျိုးရအဲ့ဒါဘာတွေလဲပြောရင်နံပါတ်၁ရုပ်သင်းအင်္ဂါလှပ်ပါတယ်ပြောကြည့်ပါရုပ်သင်းအင်္ဂါလှပ်ပါတယ်ဘဝဘဝကျင်လည်ရတဲ့တို့သည်ဘဝတိုင်းဘဝတိုင်းမှာရုပ်သင်းအင်္ဂါလှပ်လှပ်ပါပါဖြစ်ခြင်းနဲ့ဆိုရင် အပေါ်မှာရေလူဟုတ်တယ်မလားခုဒီမှာဘာလူရမလဲပန်းလူရမလဲအဲ့ဒါကြောင့်ပန်းလူရင်ရုပ်စင်းအင်္ဂါလှပ်ပါတယ်ပြောကြည့်ပါဗါတယ်လေရုပ်စင်းအင်္ဂါလှပ်ပါတယ်နောက်တစ်ခုကကြတော့ကိုယ်ယနံ့သင်းပြန့်တယ်ဗါတယ်လေကိုယ်ယနံ့သင်းပြန့်ချုပ်သွားပြီးတော့ကြည့်ရင်လောကနော်ကိုယ်ယနံ့နေသိပ်ပြင်းတာတွေမရှိဘူးလားအနတ်ဆိုးတာတွေမရှိဘူးလား အဲ့ဒါမျိုးအနတ်ဆိုးနဲ့မြန်ကြုံနေရရင်တို့သူတော်စင်မယား ခေတ်ပေါ်ဖြစ်စည်းတွေ
ตรงนั้นแหละพญากรรมมาตั้วพี่รอปังโกดาศีรณาตั่นน่ะเนี่ยล่ะหลุไปไล่เอ้อล่ะส่วนขันธ์กูอนันต์ซูดาริบาบาผิดตัวมั้ยเปี่ยวตัวเลยเนี่ยพุทธะเนี่ยลัทธะกะเนาะนุนาผิดนี่ตูตองเปี่ยวดาไม่ใช่หูล่ะเอ้พุทธะเนี่ยลัทธะกะบาตาเยลุลุนุนายอกะบาเปี่ยวตัวดานุโรธะเนี่ยญีมาโรหิณีจ้าวได้มั้ยล่ะเอ้ไอ้ตู้ตั้วพี่รอจี้ไอ้อมุตมิดีนี่เนาะ ငွေကြီးလည်းပဲပြည့်စုံတဲ့ပုဂ္ဂိုလ်ပဲဒါပေမဲ့မြူးယူမရှိပဲနဲ့သူ့ဘာဖြစ်တာလဲနုနာယောဂလက်ပရိုစီဖြစ်တာအဲ့ဒါမျိုးဖြစ်တဲ့အခါအကူဖြစ်တဲ့ပုဂ္ဂိုလ်ကိုသွားပြီးတော့နော်အဲ့ဒါမေးစေးတွေတော့စုံနေပြီးယောဂမပြောင်းဘူးအကူတော့ဘာလို့ရမလဲလို့အဲ့ဒါမျိုးပြောတော့သူညှို့ပေးတဲ့အညှို့ကအနုရောဓမထေဆိုတာနာမည်ကြီးပဲဟုတ်တယ်မလားသူ့ညီမကိုညှို့ပေးတာ၃မျိုးဘယ်နှမျိ
ne bale, ye luwa, e namba donga, tabia leba, namba donga lele, tabia leba, pana miu, paloa marele, swanza jaung kauba, nega, ye luwa, donga, era di longa nego, loyen loyen ne, su nire nari di, tapi bine chong, chong yaga ne, akong kwa cha bido, yoga biau kwa ra, si de, hodo mola, e era jaungu, ban lure bogo di, namba de ba jo ya. ยุคเส้นเองอ่ะละบาเรเนี่ยก็โกยน่ะเต็มเปลี่ยนเลยนอกตะคูอ่ะหลุมยาน่ะมยาฉิชิ้นโหคันยะเลยบาเรเลยหลุมยาน่ะมยาเยฉิชิ้นโหคันยะเลยยอจีบอกบาเรเลยหลุมยาน่ะมยาเยฉิชิ้นโหคันยะเลยโดตุรเซมยาโลกมาหลุฉิหลุเข็นป้อตุไม่ป้อตุฉิตะละไม่ฉิล่ะชั่วมีนละเย็นโกอ่ะฉิเข็นใสปอกตัวเลยเปจิงกัง จุ้ยจินใสปอกตัวเลยตะชู่จรบ่ามาไม่เลวอะไรเว้นเนี่ยกูอ่ะจี้ไม่ยาล่ะดิไม่ฉิกูล่ะตู้เมียยารากูก็ตะမျိုးผิดนี่ล่ะดิดาမျိုးดิไม่ฉิกูล่ะเอ้ไอ้ดาမျိုးผิดคันยะยังบ่ามาหลุแก่ล่ะปั้นมาหลุแก่ล่ะไอ้ดาจังหลุนัดโตเยฉิชิ้นโหคันยะจังบ่าเลวอ่ะมะเลปั้นหลุอ่ะมั้ยเด้แกบะนะမျိုးยาแกเปียวจิบ่าวบ่าเลยโยเซ็งเองอ่ะละบ่าเด้ ကိုယ်ရဏသင်ပြန်လေလူများနဲ့များတို့ရဲ့ချစ်ချင်းကိုခံရတယ်ဘယ်နှမျိုးရနောက်တစ်မျိုးကဂုံတရင်ကြော်စောတယ်ပါတယ်လေဂုံတရင်ကြော်စောတယ်ဘာလူရင်လဲအေးပန်းလူရင်လူလူနေဂုံတရင်နေကြော်စောလာပါလိမ့်မယ်ဘယ်နှမျိုးရနောက်ဆုံးတစ်မျိုးကကိုရောစိတ်ရောချမ်းသာတယ်ပြောကြည့်ပါ ကိုယ်ရောစိတ်ရောချမ်းသာတယ်အဲ့ဒါဘာလူရင်လဲခေအခုအိမ်ကနေအိမ်ပြင်ကိုမထွက်သေးဘူးဟုတ်လားနော်အလုံးမသွားသေးဘူးကုသိုလ်တွေတော်တော်မရဘူးလားကုသိုလ်တွေတော်တော်ရနေရှေ့မှာဂုံတော်တွေရုတ်ခဲ့တယ်တရဏဂုံတွေဆောက်တည်ခဲ့တယ်ကုသိုလ်တွေနော်အခုနောက်တစ်ခုကြည့်လိုက်ရင်ရေလူတယ်အကျိုးတရားဘယ်နှပါး70ပါးရနောက်တစ်ခုဘန်းလူတယ်ဘယ်နှပါးဘယ်နှပါးရဘယ်နှပါးစုပေါင်းရင် 15ပါးရအေးမြင်တို့မထွက်ရဘူးဟုတ်တယ်မို့လားအေးကိုယ်အိမ်တွင်ထဲမှာကကုသိုလ်တွေနဲ့အကျိုးတွေနဲ့ထုံမွမ်းတာလားမရှိဘူးလားခဲနောက်ထပ်ဘာလေးပါဆက်ပြီးတော့လှုပ်တင်လဲပြောရင်တပြည့်စည်းလေးပါလဲလိုက်ပါဦးတဲ့ဘာလေးလဲရတပြည့်စည်းလဲပေးရမယ်ဆိုတော့တပြည့်စည်းကပထမဆုံးကိုယ့်ရဲ့ဖရာကံအိမ်တွင်ကိုရင်ဆုံးလဲဘယ်မှာလဲမလဲအေးအဲ့ဒီမှာဖရာကံတဏ္ဍာရှင်ရှင်ဖြစ်အောင်ပိုးမင်
ตัวลูกเสียงกูเย่เอ็มยิงกูทัวร์เล่เบี้ยมาทัวร์เล่มาเลยเอ็มยิงกูทัวร์เล่เลยกูดูกันเลยมันเนื้อหูเขาเดี๋ยวมาละกูเย่เอ็มยิงจีไรตั้งนานเช่นเช่นเนี่ยมีอะไรยิงยิงดูตีเป็นสิ่งชั่งน้ำมือสิวละจีเร่กูเอ็มเอ็มเล่ทัวร์ไปรอทายออกมาละเอาละแต่คราวนี้เอเดล่าลูกแต่คราวนี้เดียวออกมาละจะได้มาสิวละเอร่ามีมุกเนี่ยเอ็ม วันเย่เอาวันมาจีไรอากงชกทุยนี่เลยส่วนยังจะได้สิ่งอะไรมาสิบูจะช่วยกันดูดูรอเดี๋ยวนี้บาริวาลูกด่าสิเลี้ยบอย่างแต่คราวนี้เส้นด้านนี้เนี่ยเอ็งก็ตัวบีรอจีเอ็งเนี่ยก็ไม่ดองหรอกมาเป็ดเท่าไรเลยแล้วโมกุเท่าไรมาสิบูละช่วยทราบีทราบีคดีเสบีแล้วโมกุนั่งตรงชั้นอะไรได้มาสิบูละ
ayu yin ni ne phaw la ta wi da chwin chan ni ne thamin si ni ne da myi le lou da ma shi u la ma lou lai ba ne tu o le ne tu lou lo ma ya u la e snit da ja le ne ba lu le pyo yin ma nat lin la yin do tu ro sin lo ye lan jo ri ga ni pi lo no saya ro tan ga ro mya no song ga jwa la ri ma shi u la a da myo jwa la yin ko ain shi yaung ma ayu su ra myo tan su ra myo no su su ra myo phi yin be kaung ma le haut da mo la tharo twa le ma kaung mu ko twa le ma kaung a lo so lo tharo ma nat khin la phanat ba ye la ma ba wo a da wo ko ga ni pi lo a kaung song le ko ain na phyat twa yin sait chan chan da da le ne phyat nai mu ya twa da pye si le le tha haut da mo la a da myo le lou yin do tharo sin mya a chu le ma ya u la ya le a ri da pye le ya le a chu de di ma ji ba na ba le le Pada niu le le, ngam niu ya si le, ban le ya la le, tebiasi le be, aju de ya bana ba, ngawa ada bari gu ya na le le, lu joi, namba de kusai jilen le, yo jiwa, kusai jilen le, dan si ye lu de bogo di, pasama udon sai jilen mu ya la be, hoda mola. Nau namba ne kajaro para saitan badira di turaba sait jilen le bare le turaba sait turaba ye sait ko jilen sei de pyo ji ba bare le turaba ye sait ko jilen sei de ke ban na myo ya namba 1 bare le ko sait jilen le turaba ye sait ko jilen sei de ari pyao myang le phyat twa ya turaba sait ma jilen mu la Chile ne hujo di kwa ne twa ni ya yin sait ma ji da te ja ba kwe hou da mo la ke ju de ya ban na ba naw de khu ga ja do nat de ga tabo ja de ba de le nat de ga tabo ja ba lou yin le de pye si le yin nat de ga tan shin ne pugu ko sao shao da mya de ho la ba lou de pugu ri tan shin ne pugu ri ain twin tan shin na ain pyin tan shin na phaya ri twa bi tan shin na Kami lo de bo guri go, bodo de song shau jia, ne de song shau de, e da jau ne de ga pare le, ta bo jia jia de, ke bana miyo ya, ke biyo jiwa pare le, ko se jilen ne, turo bane se go jilen se de, ne de ga ta bo jia de, nau namba do nga, ko se jilen jau kau mu go, piu la ya mi de, pare le. Ko sai jilin jang kau mu ko piu lai ya ni de ko yo sai yo jilin mu kau mu lou lai de lu ba be ba lou yin le de pye si le yin ba le yin a ra jang mu a ju de ya ba na ba ya wa ke nau thong de myu ga ja te bi de nau na bi na ywa ya wa de pyo ji ba ba de le Ke alom bong yin, te biye si le yare a chiu panem yu, eri ngam yu ma yan nai mula, yan nai nai ke biye mi yu jibo, ko sai jilen le, turo bang ye sai ko jilen si le, na duga ta bo jare, ko sai jilen yong kong mu ko piu lo lai ya mi le, nau namba ngaga, te biye le nau. Nabi naywa yau yare judiya banaba ngabaya era du alau matua yare hoda mola kuye eindwene ma shi diya judiya banaba diya subawya banaba jidu raga judiya banaba pandu raga kedebiya le raga palau yaba era eindwene dong ma yau diu judi miyai ma yau la Ya le ke nau song de miu ga do du ro se miya eri peya ga ma da miu lo pi ta pi te yau ga che de bo go zini miya ga che piu eri che piu pi da li che la ra ne dan mi ro ba lo wa ma le peya song no din ya me ba din ya ma le peya song no din ya me so so ti ti peya song no din ko ti da mat da li ne song no din lo miya u la A ra li ne son no tin lai do du ro sin mya swan du bi da ma yau hu la yau de bi twa ko ye ain che ma twa ko long nan na mya le de zon tan nan de zon na zon tan nan na zon tan nan le mya long lo ma yau hu la mya mya tan nan le mya mya long lo ma yau hu la
เอราမျိုးလေးလုံးလိုက်ရုပ်သူတော်စင်များသွန်းအလူရှင်ဖြစ်ပါလိမ့်မယ်ဘာလူရှင်လဲသွန်းလူရှင်ဖြစ်လိမ့်မယ်သွန်းလူရင်လဲအကျိုးတရားဘယ်နှပါးရနိုင်လဲ၅ပါးရနိုင်တယ်ဘယ်နှပါးအဲ့ဒါသွန်းလူတဲ့ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းဘာအကျိုးတွေရတယ်လို့ပြောရင်နံပါတ်၁အသက်ရှိခြင်းအကျိုးတရားနံပါတ်၂ကအသက်ရှိတယ်ဘာလို့လဲအသက်ရှိတယ် เอลุดรออัตถศีจินเนี่ยบาลุยะซ้วนหลุไล่ตัวเพียงอัตถไม่ศีหูล่ะเอ้อะอัตถศีเนี่ยนอกตะคู่ก็ยุคซิ้นเองก็ลับไปบาเพียงเลยยุคซิ้นเองก็ลับไปเกี่ยวจีบอกว่าได้เลยยุคซิ้นเองก็ลับไปเป็นမျိုးอย่างนัมเบอร์ 1 နောက်တစ်ခုကချမ်းသာတယ်ဘာလို့လဲချမ်းသာတယ်ဘာလူရင်လဲသွမ်းလူရင်ချမ်းသာပါတယ်တို့သူတော်စင်များချမ်းသာတယ်ဆိုတာကအဲ့ဒီယန္တိကိုဆုံးကိုမိဘသုံးဆောင်ပြီးတော့သူ့ဘဝချမ်းသာမရဘူးလားသူ့ဘဝချမ်းသာတယ်လို့ကိုဘဝလည်းပြန်လဲပြီးတော့ချမ်းသာတာဟုတ်တယ်မို့လားကဲဘယ်နှမျိုးရပါဘာတွေလဲပြောရင်အသက်ရှိတယ်ရုပ်သိင်းကလပ်ပါတယ် ချမ်းသာတယ်နောက်ကာယဗလနဲ့ပြည့်စုံတယ်ဗါတယ်လေကာယဗလနဲ့ပြည့်စုံတယ်အာအင်ပြည့်စုံတာဟုတ်တယ်မို့လားအေးအာအင်ပြည့်စုံခြင်းတဲ့ပုဂ္ဂိုလ်ဒီလေးပဲဘာလူတန်းရမလဲသွမ်းလူတန်းရင်အာအင်ဗလတွေဘာဖြစ်လဲပြည့်စုံတယ်ဗယ်နှမျိုးရကဲပြောကြည့်ပါဘာတွေလဲ กายบละเนี่ยปิสงเนี่ยนอกซ้นตะคู่ก็ญัญปัญญาแท่แม่เด่บาเพ็ดเลยญัญปัญญาแท่แม่เด่แกอโจเตยาบนบาแกโธตรโรเตเมียไอ้อเปญถั่วบีล่ะอลุ๊ตวาบีล่ะมะตวาดิบะลောက်ตายาเดมะนะคินผิดมะเลยสิ้นซาจิหอดบ่ล่ะเอ้อล่ะမျိုးไอ้นายไอ้นายก็ลุ๊ลาเมเฮ้หลุโซยิงไอ้นี่เนี่ย ไอ้เยกั่วไอ้ไอ้ดีเล่นๆเมียนๆตุ๊ดตะหมูไม่ย่านไหนมุล่ะบวชตุ๊ดตะหมูบวชญีญญ์เยดิไม่ย่านไหนมุล่ะย่านไหนเด้เอ้อเราเจ้าหมูโดตุรโรเซเมียอะคูดีมาจี้เยไอ้เนก็ไอ้เปลี่ยนตองโดกองๆมาถั่วยาได้อโจเตยาบองบะลောက်ย่าเลยณเสยย่าเลยหอดตะหมูล่ะณเสยเนงาบายีหลูรากะบะลောက်ตั้นหลูรากะเกนอกตะคู่ตะเป็ดซีเล่รากะ ส้วนหลุดาก็อโจเตยบรรณปา25บาดีหลูกุตุฤเนี่ยล่ะอลุตวาจิบ่รู้ตรอเซนโนบะลောက်สึกช้ําตาเลยอ่ะก้าวมะเลยออมเหมือนมุฤบะลูฤผิดล่ะมั้ยสรว่ารู้ตรอเซนโนส่องไปรอจีจิบาเอ้อล่ะจังโลกมานี่ๆได้ไข่ตันไอ้หยาโนถะเยบะลูฤโนมะเลยเปล่าเยเมงคลาเน่ตาโนถะบาเด้บาเน่ตาโนถะหยา အဲ့ဒါကြောင့်တရားကောင်းစီပါပေးထားလေမင်္ဂလာနှင့်သာနိုးထပါပြောကြည့်ပါဦးပါတယ်လေမင်္ဂလာနှင့်သာနိုးထပါပြောကြည့်ပါဦးပါတယ်လေမင်္ဂလာနှင့်သာနိုးထပါဘယ်ဥစဉ်ဟောခဲ့ပြောခဲ့တဲ့တရားပြန်လည်ပြီးတော့ဏီကုံချုပ်ကြည့်ရင်မင်္ဂလာနဲ့နိုးထသူဆိုတာဟာဘာတွေနဲ့နိုးထရမလဲတရဏဂုံနဲ့နိုးထရမယ်စိတ်ချုပ်စင်တန်ရှင်းနဲ့ ช่วยยังไปได้บ่มาเด้ลิ้นเมียนเผ็ดละเด้ตาหลองมุติฐินกินเด้ตั้นชินเด้ยุคซิ้นเองก็ลับไปเด้ชำนาญเด้ญาณปัญญาแท้แม่เด้เจ้าเตียบรรณบาเกนอกตะคู่พระญาติมาปั้นหลู่โลไม่อยากล่ะปั้นหลู่ยังอโจเตียบรรณบา 5ပါးရလိမ့်မယ်ဗာရိယလပ်ပါတယ်ကိုယ်ရဏသင်ပြန်တယ်လူများနဲ့များတို့ရဲ့ချစ်ချင်းကိုခံရတယ်ဂုံတရင်ကြော်စောတယ်ကိုယ်ရောစိတ်ရောချမ်းသာရတယ်ဘယ်နှပါးခဲနောက်တစ်မျိုးကဘာလို့လို့ရလဲတပြည့်စည်းလဲတဲ့ကုသိုလ်လို့လို့မရဘူးလားအဲ့ဒါမျိုးတပြည့်စည်းလဲလိုက်ရင်
Ajudiya banabaya, ngabaya, bariya male, bose jilene, turubaya se jilene, nadiga taboja jare, bose jilene yang kaumu go lula ya nire, naudakuga, se bire na, nadi nayawa yau yare, judiya banabaya. แกนอกดําမျိုးကြည့်လိုက်လို့ရှင်ရွှန်းလူရတဲ့အကျိုးပါကျိုးလဲဘယ်ကိုအိမ်မှာဘုရားဆွမ်းတော်ကမ်းအိမ်ပြန်ထွက်ပြီးတော့ဆုံးလောင်းမယ်ဆိုဂျူဒီယာဘဏ္ဍပါ၅ပါးပါရိယလဲအသက်ရှိတယ်ရုပ်ရှင်အင်္ဂါ၅ပါးတယ်ချမ်းသာတယ်ကာယဗလာကြည်ဝါတယ်ဉာဏ်ပညာချက်မြတ်တယ်တဲ့ဂျူဒီယာဘဏ္ဍပါ အဲ့ဒါမျိုးလေးနဲ့ကိုယ့်ရဲ့အိမ်မနဲ့လင်းလိုက်စမ်းမှာဒုဒ္ဒရောဇင်တို့ရဲ့ဘဝသိသိသာသာနဲ့တိုးတက်လာတာကိုတွေ့ရပါလိမ့်မယ်ဟုတ်တယ်မို့လားအဲ့ဒါမျိုးတိုးတက်လာပြီးတော့ဘာသာရေးကိုဆက်ပြီးတော့တို့ကလုံမယ်ဆိုရင်နောက်ဆုံးသစ္စာ၄ပါးမြတ်တရားပါမသိနိုင်ဘူးလားသိနိုင်လိမ့်မယ်အဲ့ဒါဒုက္ခသစ္စာကိုပိုင်ပိုင်ခြားခြားသိလာလိမ့်မယ်သမုဒယသစ္စာကိုပယ်နိုင်အောင်ကြိ
ဒုက္ခခတ်သိမ်းလို့ရဲ့ချုပ်ငင်းရာဖြစ်တဲ့နိဗ္ဗာန်ကိုမရောက်နိုင်ဘူးလားအဲ့ဒါမျိုးရောက်ဖို့ရအတွက်မဂ်ရှင်းပါးလမ်းစဉ်ကိုမလျှောက်ပါဘူးလားမဂ်ရှင်းပါးလမ်းစဉ်ကိုလျှောက်လမ်းပြီးတော့ဒုက္ခခတ်သိမ်းလို့ရဲ့ချုပ်ငင်းရာဖြစ်တဲ့နိဗ္ဗာန်ကိုသူရောကိုရောအလုံးဟာမရောက်နိုင်ဘူးလားရောက်နိုင်တယ်အဲ့ဒါကြောင့်ယနေ့ညကြွရောက်လာကြတယ်အလုံးတော်သူတော်စင်ပရိသတ
ตัมโมมะเพ็ญนั่นแหละพุทธะทาทนารอจีนั่นแหละตุ่ยณีได้ไข่ตันมาโกยะบวชก็ตะเส้นเนี่ยตะเส้นเนี่ยอ๋อฐานะทีละภาวนาซะได้กิสารุโกตะณีตะชาจุสาอาทุ่นနိုင်ပြီ၍ဒုက္ခခတ်သိမ်းတို့ရဲ့ချုပ်ငြိမ်းရာဖြစ်တဲ့နိဗ္ဗာန်သို့ရလွယ်ရောက်လွယ်မျက်မှောက်ပြုလွယ်နိုင်ကြပါစေကုန်သောဟု၍ Bangsu ga dangsu batana biulai jagung ya tadi.